Alorsဒီနေ့ဆရာ Hexa decimal system အကြောင်းကိုဆက်ပြီးတော့ပြောပြပေးပါမယ်။အဲ့တော့ Hexa decimal system ဆိုတာက16 base အမျိုးအစားဖြစ်ပါတယ်။အဲ့တော့ခဏန်းက0ကနေ9အထိပဲရှိပါတယ်။16အထိဆိုတော့သူကခဏန်းတွေဒီအခရာတွေမထွင်တော့ဘဲနဲ့ alphabet ထဲက A to F ကိုယူသုံးလိုက်ပါတယ်။ဒါကြောင့်မို့လို့10ဆိုလို့ရှိရင် A ဖြစ်မယ်11ဆိုရင် B ဖြစ်မယ်12ဆိုရင် C ဖြစ်မယ်အစိတိုင်းဆက်ပြီးတော့ F အထိယူသွားပါမယ်အဲ့တော့ဒီရည်တွက်တဲ့အချိန်မှာ Hexa decimal ရဲ့ decimal ရဲ့ဒီကောင်တွေ၃ခုကိုရှင်းပြထားတာတွေ့ရမယ်အဲ့တော့နောက်ဆုံးမှာ Hexa decimal ကိုပြောင်းသုံးရတဲ့ရည်ရွယ်ချက်က binary တွေတန်းစီပြီးတော့ရေးထုတ်နေလို့ရှိရင်လူသားတွေဖတ်ဖို့ခက်မယ်နောက်ပြီးရင်လူတွေအနေနဲ့ဒီ binary တွေကိုကူးရတဲ့အချိန်မှာလည်းအမှားယွင်းတွေအများကြီးရှိသွားနိုင်တယ်ဒါကြောင့်မလို့လူတွေကို programmer တွေကိုအသုံးပြုဖို့အတွက်ထုတ်ပေးတဲ့အချိန်ဒါမှမဟုတ်လို့ရှိရင် programmer တွေသုံးတဲ့အချိန်တွေမှာကြည်ကြည်လစ်လစ်နဲ့ရေးလို့ရတဲ့ Hexa decimal စနစ်ကိုတီထွင်ပြီးတော့အသုံးပြုခဲ့ကြတာဖြစ်ပါတယ် Hexa decimal ကိုပြောင်းရတာအရန်လွယ်ပါတယ် base 2ဒီ binary value တွေသာရှိနေမယ်ဆိုလို့ရှိရင် Hexa decimal ကိုချက်ချင်းပြောင်းလိုက်လို့ရပါတယ်အဲ့တော့ base 2မှာဆရာတို့ရှစ်လုံးတွဲရေးပါတယ်1 byte ကို8 bit နဲ့ရေးတာဖြစ်တဲ့အတွက်ကြောင့်ရှစ်လုံးရှိပါတယ်အဲ့ရှစ်လုံးကိုဘယ်လေးလုံးညာလေးလုံးခွဲထုတ်လိုက်ပါအဲ့လိုခွဲထုတ်ထားတဲ့4 bit number တွေကို nibble လို့ခေါ်ပါတယ်အဲ့တော့4 bit number တွေဖြစ်သွားပြီဆိုတာ ਨੇ အဲ့4 bit number တွေမှာ0000ကနေပြီးတော့111အထိပဲ maximum တန်ဖိုးရှိနိုင်ပါတယ်အဲ့ဒီ0000လေးလုံးနဲ့1လေးလုံးဟာ0ကနေ F အထိပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီဇယားကိုကြည့်ပြီးတော့ဓာတ်ရိုက်အစားသွင်းလိုက်ခြင်းအပြင်ခုနက4 bit value တွေကို Hexa decimal အဖြစ်အလွယ်တကူပြောင်းနိုင်ပါတယ်ဒါကြောင့်မို့လို့8 bit value တွေကို4 bit နှစ်ခုခွဲထုတ်လိုက်တဲ့အတွက်ကြောင့် Hexa နှလုံးထွက်လာပါလိမ့်မယ်ဒါကြောင့်မို့လို့8 bit 108လုံးကို Hexa နှလုံးနဲ့အစားထိုးပြီးတော့ဖော်ပြနိုင်ပါတယ်နမူနာအနေနဲ့ကြည့်ရအောင်နမူနာအနေနဲ့ဒီမှာဆိုလို့ရှိရင်11010111ဆိုတဲ့ဒီ binary တန်ဖိုးလေးကိုဆရာတို့ဒီမှာ Hexa decimal ပြောင်းအောင်အဲ့တော့နှစ်ချမ်းချမ်းပြီးတော့ဒီတန်ဖိုးလေးကိုနှစ်ချမ်းခွဲရေးလိုက်ပါတယ်ရေးလိုက်ပြီးတဲ့အချိန်မှာရလာတဲ့ဒီတန်ဖိုးကိုဇယားမှာသွားကြည့်ပါတယ်1101 1101ဆိုတော့ဒီကောင်က D ဖြစ်ပါတယ်အဲအကြောင်းမလို့အဲ့1101နေရာမှာ1101ဆိုတာ integer အရင်ပြောင်းလိုက်ပါသေးတယ်တန်းပြီးတော့ဇယားကြည့်ပြီးတန်းထည့်လေထည့်လို့ရပါတယ်အဲ့တော့1101ဆိုတော့1248အဲ့တော့12ဒါဒီကောင်က73ဆိုတော့ဒီကောင်က D ရပါတယ်အဲ့တော့ကျန်တဲ့ over တစ်ချမ်းကိုကြည့်ရအောင် over တစ်ချမ်းမှာလည်း0 1 3လုံးအဲ့တော့1ဆိုတော့1 2 4ဆိုတော့7 7ဆိုတော့7ပဲ7မှာ alphabet မရှိသေးဘူးဒါကြောင့်မလို့ Hexa decimal တန်ဖိုး D7 ဆိုပြီးတော့ပြောင်းလို့ဒါအလွယ်တကူပြောင်းနိုင်လာတာဖြစ်ပါတယ်အခုတခါဆရာတို့အဲ့ခုနက Hexa decimal တွေကို integer နဲ့base 10နဲ့ base 2ကိုပြန်ပြောင်းကြည့်ရအောင်အဲ့တော့ D နဲ့7မှာ D က13ဖြစ်ပြီးတော့7ကတော့7ပါပဲအဲ့ဒီမှာဆရာတို့အနေနဲ့13ကို2နဲ့အချိန်ချင်းစားပြီးတော့ nibble ဖြစ်အောင်ပြန်ပြောင်းယူပါတယ်7ကိုလည်း2နဲ့အချိန်ချင်းစားပြီးတော့ပြောင်းယူပါတယ်ဒါမှမဟုတ်လို့ရှိရင်ခုနကဇယားလေးကိုအစားထိုးပြီးတော့ဇယားကိုကြည့်ပြီးအစားထိုးလိုက်ရင်လည်းတခါလဲတန်ဖိုးတန်းထည့်လို့အဆင်ပြေပါတယ်အဲ့တော့ကဏ္ဍ16လုံးအလို့ကျက်ထားရင်လည်းရတယ်ဒါမှမဟုတ်လို့ရှိရင်လည်း theory တိုင်းပဲပြန်ပြောင်းယူလို့ရတယ်အပြင်အဲ့ဒီနှစ်ခုကိုတွဲရေးလိုက်လို့ရှိရင်ဒီ base 2ရဲ့တန်ဖိုးပြန်ရလာမှာဖြစ်ပါတယ်အဲ့တော့အဲ့ဒါတွေကို exercise အနေနဲ့
ပြန်လုပ်ထားပါဒီမှာတော့ exercise တွေပေးထားတာတွေရှိပါတယ်အဲ့တော့ base 10မှာရှိတဲ့တန်ဖိုး129ကို hexadecimal ပြောင်းခိုင်းတာပါအဲ့တော့129ကို base 2အရင်ပြောင်းရပါမယ် base 2ပြောင်းဖို့အတွက်2နဲ့အချိန်ချင်းစားရပါမယ်အဲ့တော့1001နေရလာပါလိမ့်မယ်ရလာမယ်1001တွေကို၄လုံးစီခွဲထုတ်လိုက်ပါအဲ့ဒီ၄လုံးစီခွဲထုတ်လိုက်တဲ့ nibble နှစ်ခုကိုတီးတဲ့၄လုံးစီမှာရှိတဲ့ decimal တန်ဖိုးဖြစ်အောင်ပြောင်းလိုက်ပါအဲ့တော့အဲ့ဒီတန်ဖိုးတွေကိုဇယားကြည့်ပြီးတော့ဒါမှမဟုတ်လို့ရှိရင်ခုန ABCD EFD နဲ့ hexadecimal နဲ့အစားထိုးလိုက်မယ်ဆိုလို့ရှိရင်သူ့ရဲ့ hexadecimal ပြောင်းပြီးသားတန်ဖိုးထွက်လာပါလိမ့်မယ်အဲ့ဒီတန်ဖိုးတွေသာပြောင်းသွားမယ် procedure ကတော့အတူတူပါပဲနောက်ဆုံး exercise လေးကတော့ hexadecimal value B3 ပေးထားတဲ့ကောင်ကို base 2ပြန်ပြောင်းပေးရမှာဖြစ်ပါတယ်အဲ့တော့ B ဆိုတော့A က10ဖြစ်မယ် B က11ဖြစ်မယ်3ကတော့3ပဲအဲ့တော့11ဆိုတော့ဒီကောင်ကို2နဲ့စားလိုက်မယ်ကဲစားကြည့်လိုက်အောင်အကျွင်း1ကျန်မယ်2လီ4အကျွင်း1ကျန်မယ်2လီ2အကျွင်း3ညကျန်မယ်2လီ3ညအကျွင်း1ကျန်မယ်အဲဒါကြောင့်သူ့ရဲ့ binary value က1011ဖြစ်ပါတယ်အဲ့တော့ဟုတ်လားမဟုတ်လားပြန်ကြည့်အောင်1 2 4 8အဲ့တော့10 11အဲ့တော့11မှန်ပါတယ်ဒါကြောင့်မို့လို့ဒီကောင်က1011ဖြစ်ပါမယ်3ကတော့11ဆိုတော့ရှေ့က0နှလုံးထည့်ပေးလိုက်အောင်ပါပဲအဲကြောင့်မလို့သူ့ရဲ့ binary value က10110011ဖြစ်ပါတယ်အဲ့တော့အဲ့တန်ဖို့ဟုတ်လားမဟုတ်လားဆိုတဲ့ဟာကိုကိုယ့်ဘာသာကိုပြန်တွက်ကြည့်ပါကဲဒီ exercise လေးတွေကိုအင်စာအနေနဲ့ပဲပြီးပါမယ် exercise တွေကိုပြန်ပြီးတော့ပြန်တွက်ထားပါတခြားကဏ္ဍတွေကိုလည်းကိုယ့်အကူပြောင်းကြည့်ထားပါကျွမ်းကျင်လာတဲ့အထိအားလုံးကိုကျေးဇူးတင်ပါတယ်